ိုးနောက်ကြည့်ပြီးနှလုံးသားမကြည့်ရက်ဆက်တက်ဘလူးအားလုံးပြန်ပြေးဟမ်ဟာဟိုးနောက်မကြည့်ပဲနှလုံးသားကြည့်လို့နေနှုံသွားအသွားအဲ့ဒါမထူဘူးငါတို့ဟာငါ့ကိုရက်ဆိုင်ကိုဘိုးလိုက်ပို့ပါ။အော်လူကမျိုးကပတ်စံနဲ့ချီရသေးတယ်။လာတက်။ You're going to show no say time. အရာရာခွင့်လို့တတ်တယ်။သူနှလုံးသားရဲ့ No subaneတော်တော့တော်တော်ဖဲကစားတာလည်းကစားပါဗျာတော်အကောက်ကိုလည်းမှန်မှန်ထည့်နော်ဟဲ့လူကြားလားကြားပါရဲ့ဆရာကမှန်မှန်မထည့်ရင်ဖိုးကေကြောင့်တည်ရနော်ကြည့်ပါရဲ့ဆရာကထည့်လို့ပေါ့ကြားတောင်မောင်တို့ဆွဲကြစီရဆွဲတယ်ကွာဒီကောင်းကစားရွေးမနေလဲအောက်လန်နာတယ်ကွာအောင်မဲငါအသက်သွင်းပေးထားတဲ့ထောက်ကများငါကုတ်ကိုပြက်ခဲနေငါရင်းဆိုင်ပေးထားလို့မင်းဝိုင်းနေဝင်ခွင့်ရတာငါအုံတော့တုံးနေရငါအုံတော့တုံးနေရမင်းလိုခေါင်းထဲမှာချီးရင်ရှိနေရမဟုတ်ဘူးကွာဟုတ်တယ်အထုံးပြောတာတိတ်ကိုမှန်ဖဲကစားရဆိုတာကခေါင်းတုံးอ่ะဟဲ့အဲ့ဒီလိုခေါင်းမတော်မှုဆိုရင်မင်းတို့မင်းတို့မင်းတို့တွေရဲ့မိမအကုန်လုံးတောင်းရလေကိုကေဒီဘာလုံးကမင်းအိမ်တိန်နဲ့ကွက်ပြီးဥပပြန်တော်လဲနေပါလားຢາစီဥဒုမှန်မှုနဲ့တူရဲ့ရွာရှိပိုင်းကကွာရွာနောက်ပိုင်းကပါလားဒီမှာစီကြောင်ရဲ့ထမေဘူးလောင်တက်တယ်နော်မင်းကြောင်ကထမေဘူးလောင်မယ်ဆိုလို့ရှိရင်ငါကြောင်မင်းငရဲမီးလောင်မယ်ဆိုရလဲထည့်စင်စားအောင်ငါလာငါကြိုးတဲ့ကွန်တရိုးလက်ဖက်တစုံမပေါ့အများကြိုးတဲ့အဖိုးမတန်တဲ့ဟောက်ရီမြေပေါ်ငါ6တော့လာချရတာငါ6တော့တော့တနာတယ်ကွာဘာကွာရတယ်မင်းဟင်းနုံရဲ့ရည်ကြောစားလာလားငါမင်းလို့တော်မီရှို့ရကောင်မဟုတ်ဘူးလူမှုရေးစိတ်တဲ့အပြင်နဲ့အဲ့ဒီတော်မီကိုလာနှိမ့်တာမင်းကွာမင်းတော်လူမှုရေးခေါင်းမတာပဲကွာမင်းမိုက်တာလမ်းလွဲနေတယ်ဒီပါဟဲ့တမတာဆက်ကဝါလေးဒုလောင်နေတော့မင်းကြမ်းပြူစရာလို့လို့မရဘူးဟဲ့ဖိုင်လာကောဖိုင်လာကောနာမယူနေလားဟာယူလဲမယူဘူးလဲမဟုတ်ဘူးမင်းအိမ်ချန်ကြီးကခေါင်းရင်းအိမ်မှာအိရတဲ့လဲနေလူမအဖိုးကြီးရှိတယ်ဆိုတာတရွာလုံးသိမင်းဘာလို့မသိတာဒါမှမဟုတ်အဲ့ဒီအဖိုးအဖွားမှာဆွေမျိုးဥစ္စာမရှိလို့မင်းရဲ့အတ္တိတရားတွေကဥပိ္ပခာပြုထားတာလားသူတို့မှအဖိုးအဖွားကြီးနှောက်ရက်ရှိတာပါကွာတနေ့တနေ့မင်းဒီဘက် channel မှာစူပူတောင်းကျမ်းနေအောင်သူတို့မှမပြောရဲရှာအဲ့တော့မင်းကမိုက်ကုံပြပြီးတော့မိုက်ရိုင်းနေရလားဟမ်ဟာမင်းငါ့ကိုဆရာကြီးလာလို့ဟာယောခက်ပေါ့ငါမင်းကိုဆရာကြီးလုံမဲ့စားလေခွေးကိုလက်ပေးတင်ပြီးခွေးဆက်ကထောင်စားတာမှငါအတွက်ကြိုးရှိအောင်အခုငါမင်းကိုလာပြီးတတိပေးနေအဲအဲ့တော့မှမင်းနားမထောင်ဘူးဆိုရင်မင်းရဲ့တတိတွေကိုဆယ်စအရှိန်မြင့်ပြီးချမ်းမြေထွက်လာတယ်
။ဟဲ့။မင်းကသေမင်းတမန်ဖိုးကေကိုစိန်ခေါ်ရပေါ့။ဖိုးကေကမင်းမတန်မရရင်ပြောစမ်းပါနဲ့။မင်းအစ်ရငါစိန်ခေါ်မယ်အစ်မို့။တပည့်မိုက်တယောက်မလိမ်မာလို့ရိုက်ပြီးဆုံးမမယ်အစ်မရှိ။မင်းမသာမင်းသေမင်းတမန်ဖိုးကေပဲဖြစ်ဖြစ်စန္နလာဖိုးကေပဲဖြစ်ဖြစ်ငါဂီမှုဆိုင်ดูเอมิเนี่ยปั้นหน่วยเนี่ยบลูปัดตะลุมิเนี่ยปั้นหน่วยเล็กกูซวยท่าละงารุเนี่ยว่ะงารุเนี่ยก็ฉิตุดิแห่ไม่ฉิอ่ะไม่จ่ายอ่ะวูปั้นน่ะนี่หลออหลาเลียอ่ะทานเลยไปตันน่ะนี่ง่าก็ไปฉิอ่ะเนาะนี่ล่ะเนาะเฮ้ยไม่เอาไม่ต้องเลยน้อเนาะลุยแล้วทําไมลุยไม่ชอบมาเลยลุยไม่ชอบมาเลยลุยลุยจะมาจะตามเลยลุยลาก็คว้าแล้วมาฮะอย่าเลยตัวฉกท่าซะฉกท่าซะฉกท่าฮะတော့ရောက်ပေါင်းပြီးစွန်ကြီးဝိုင်းလောင်းနေတာဘသူများမှတ်တယ်ကနာစီကြော်ညွန့်ပါလားတကယ်အာကတတိပဲကွာဒီမှာဘာမှပြန်မလုပ်နိုင်တဲ့စင်ကားလေးလူအေးကိုထိုးနေမယ်စာတဲ့အိတ်ကိုလက်သီးနဲ့ထိုးတာမှမင်းတို့တွေအကျိုးရှိအောင်ရန်နိုင်ဒါမင်းစွာကျင်တိုင်းစွာလို့ရတယ်ရွာရှိပိုင်းမဟုတ်မြောက်တင်းတိုင်းသူရက်ကွက်မှာငွေဝဲကြော်ညွန့်ဆိုတာနာမည်လုံးနဲ့နေတာမင်းမစီမဆိုင်ဝင်ပြီးတော့ခလိုင်ခောက်ချင်ဖေ။မင်းကြောင်းတလောင်မှသွားလို့။ငါရဲ့ချီရေးချီရာချစ်ကဘာထဲမှာဒီကောဆူလဲအီဝင်လုံနေတာကွာ။အဲ့ဒါငါရှင်းနေတာ။ပန်းတွယ်လို့အလှလေးရ။အဲ့ကောင်လုံးစင်းကားနဲ့တူလားတန်လား။ဖေ။မင်းရွာသားတယောက်နဲ့စင်းသားကြီး။ဟာဒီမှာဟေ။သွားနေတဲ့ခြေတော့ကခကြီးရောက်တယ်ကွာ။လူအေးလိုမျိုးရိုးသားကြိုးသားနေတဲ့လူတယောက်ဟာတနေ့နေ့တစ်ချိန်ချိန်မှာအေယာမချမ်းသာတဲ့တစ်ချိန်တောင်ဖြစ်မလာနိုင်ဘူးလို့မင်းအတက်ပြောနိုင်လားဒီနေ့ဒီအချိန်ထိတော့မင်းကမွေဝေးကြော်ညွန့်ဖြစ်ရင်ဖြစ်နေလိမ့်မယ်တိတ်မကြခင်မှာမင်းမျက်လျှောကြော်ညွန့်ဖြစ်သွားနိုင်တယ်တော့ရန်နာမင်းကငါ့ရဲ့အကျော်သေးကဖြစ်နေတဲ့မွေဝေးမှန်နန်းနေလိုက်တဲ့သဘောပချုပ်တဲ့မရောက်ဘူးလို့မင်းယူကြောင်မူကြောင်နဲ့မန်စကားတွေပြောနေရမှာကွာပုံမြင်လို့တော့မင်းမမလိုက်နဲ့တော့ပွဲတွေ့လက်တွေ့ဖြစ်သွားအောင်မင်းတို့ဆရာတပည့်၃ယောက်ရဲ့ခန့်ညံ့ညံတိုက်ခွက်တွေနဲ့ဘာကိုပြောင်းလဲလေးဖြစ်အောင်လုပ်ကြည့်တာပါလေမင်းကမွေဝေးကိုကပိုက်ပိုက်ချင်နေဆိုတော့မွေဝေးပိုးထီးဆိုတာကိုလက်တွေ့သင်ခန်းစာပေးရတာပေါ့မွေမသေးဒုံမကျွရုံပါပဲဘာဖြစ်လဲဆိုတော့ငါတို့ကကြွားရဲလာပြီတော်ပြောကြည့်ရဲ့ကောင်ကွာစိတ်ခေါ်ရဲဆိုတာတိမ်ပေါ်တည့်ရတယ်လို့ဖြစ်ပြီမင်းကလည်းဓာငပြူငါလည်းဇုတ်ရစီကိုရက်နဲ့ကိုဇက်မှာတော့ခေါင်းဆောင်မင်းသားတွေကိုရှက်နဲ့ကိုကြက်ကြမှာတိတ်ခါမကြချင်စမ်းမှန်းလေငါကြက်ကိုမြင်လို့ဖြုံသွားပြီတက်တီမွေပြီးဈေးထက်မြင့်လိုက်စမ်းမှာကွာလောင်းကြီးကမများပါဘူး200လဲပါဟ
ဟော၂၀၀လောက်ကတော့ကွာမရှိလို့ပတ်ဆက်လာတော့တော့မှပေးနေကန်းနေကြပါကွာငါစဉ်းစားနေရငွေမဟုတ်ဘူးကွာမြေမြေဟိုတလောကကြက်လာတိုက်တဲ့ညောင်ကုန်းကမောင်ဦးတို့ဖွဲ့ကိုမင်းတို့ကြက်မနိုင်တာနဲ့လူကိုရှုံ့မဲ့မဲ့ပြီးအနိုင်ကျင့်လွတ်လိုက်တဲ့ကြားတယ်ရပါတယ်ဟိုကမောင်ဦးငါကဒါငပြူကဲနေရာရွေးလိုက်စမ်းချလိုက်စမ်းကွာနေရာကြီးเนี่ยเซ็งนี่ดีว่าเมมเมเลเดียวแท้ไปในหยวนหมดกูไม่ลงฉันลงไม่เอาผมมาตุ่ยล่ะพ่อพี่จ้ะต้านขวัญเราจ้าเนี่ยถ้ามันผิดดิไอ้หยองดีบ้านอ่ะง่าบ้านเนาะดีบ้านง่าบูแม่ง่าบ้ามายีกินล่ะมาป่ะเนี่ยฮะเดินเล็กขับป่ะล่ะเซ็งนี่อ่ะเนมิ่นเลยทีฉินเลยสุดโหลแม่ตลอดเปล่าขัดแต่ก่อนเว้ยดีมาดีเนี่ยอุบ่งนี่ไอ้มาจาแกมาหยวนเนี่ยตะจี้ยั่วโหเนี่ยพ่อพี่เจ้าก็ลาไปอุบ่งส่งจ้าအဲ့တော့မင်းတို့ကလမ်းပိတ်ပြီးကြက်ဝိုင်းကျင်းပါမယ်ဆိုတော့လုံးတင်မလုံးတင်မင်းစဉ်းစားသင့်တယ်။ဟဲ့ရောဒါဘာဖြစ်လဲ။သူ့ကိုရှောင်ကွင်းပြီးတွန်းမှာပေါ့။ဟာဒီမှာရောငါတို့ရွာမှာမျက်နှာမဒုက္ခတာတယောက်မှမရှိနော်။ဖျောက်စင်းကြီးဒီကောင်ကအေးမပါဘူးအရာလားလုံးနေ။ဘာလဲဒီကောင်ကမင်းတို့ရွာရဲ့ရွာစော်လားဘုံကျော်လား။ငါဘာကောင်လဲဆိုမင်းပြရတော့ကွာ။ချက်လိုက်来来来，你看，老板，俺娘给你给交通费啊，我靠，你给我交八千元，那么低啊？哦，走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 ，တောက်ပြင်းမစင်ဘူးမရမ်းကားနဲ့တွေ့ရင်ထိုက်နေတာသုံးပါမယ်ပုံရဲတော့ရမ်းနိုင်တယ်ဖျောက်မကြောက်မင်းဘာတွေပြောနေတာအဲ့ဒီစာကိုရက်ဆိုင်ဝမ်းမှာချိတ်တယ်လားမင်းတို့မတွေ့ရဘူးလားဟိုငါတို့လည်းတောက်ချင်စုံနဲ့ရက်ဆိုင်နဲ့ဝင်သွားတာအဲ့စာတော့မတွေ့မိဘူးအေးအဲ့ဒါကြောင့်မင်းတို့ဒီခေါ်လာတာကအေးကွာဒီစာကိုရေးရဲတယ်ဆိုတာနည်းနည်းရောပုံကတော့မဟုတ်ဘူးကွာတို့ရွာငကိုတည်းကမေးချမ်းနေရွာသူတို့ဘုံငါသမင်းနဲ့ထိုင်နှိုင်းချမ်းနေကြတာကွာအေးကွာရွာကတောင်ရိုးနောက်ခံပြုတ်ပြီးတည်ထားတဲ့ရွာဝိုင်းကြီးဆိုတော့သွားရည်လာရည်ကလည်းခက်ခဲမြို့နေရလည်းအလံဝေးဒီကြတဲ့တကြီးဦးကြောက်တို့ကလည်းနေချက်လက်ပါစီအာနာရရေငါအရေးဆိုတဲ့တကယ်ကိုအာနာယူကြီးကွာရွာထဲမှာစင်နိုင်လူမိုက်လေးယောက်ကတမောက်အရှိပိုင်းမှာရဲတော့ရဲနိုင်နောက်ပိုင်းမှာအတင်မိတမန်ဖိုးကင်မြောက်တင်းနိုင်ကြီးမှာကမဝေးကျော်ညွန့်တောင်မိုက်ကြီးမှာကဇလူစိန်ကြီးအားလုံးကိုခြုံပြောရရင်တော့ငပွားကြီးပဲကွာသူတို့လေးယောက်ကပွားရေးစင်ဝင်ဘဲကားလိုက်မလဲဒုတ်တစ်ချက်ဒါတရက်နဲ့သွေးတဲ့တန်ယုံတကယ်အောက်ကတော်မင်းသားတွေရေကွာကိုရန်နိုင်ကလူမိုက်စင်ဝင်ပဲမင်းသူများပေါ်ပုံမကြအတော့စားกินတယ်ရန်စားရံမှုချင်းလည်းမရှိဟောအေးလူနေချင်းလို့ရွာစုံမှာတယောက်တည်းထွက်နေတာပဲကြည်တယ်အပေါင်းသင်းဆိုတာလည်းမထားဘူးဆွေမျိုးအတိုင်းဝိုင်းဆိုတာလည်းမရှိတကောင်ကျွတ်တခုတော့ရှိတယ်သူကမဟုတ်မခံသူရှိမှမမှန်တာတွေ့လေဝင်ပြီးဖြေရှင်းတယ်ဆိုင်နဲ့စင်ရင်လို့ရင်လည်းအခန့်ကြဘူးသူ့ကိုသိခေါ်တယ်ဘယ်တော့မှညင်းထုံးတယ်အေးလေမငင်းလို့လေတရင်ကကြီးနေတာဗောသူနဲ့စင်ပြိုင်ပတ်တွေအားလုံးကအခုဆိုရင်ဖိနှိုင်ကုန်ဖြစ်ကုန်ကြပြီရွာလေးဘက်လေးတန်းမှာတယောက်ချင်းစီပညာလိုက်ပေးလိုက်တာနာမည်နဲ့တော့လိုက်ပါတယ်ကွာရဲရဲတောင်းမှာတကယ်ကိုရဲရဲတောင်းပဲဒီလိုရက်ဆိုင်မျိုးမှာဒီကြောင်ညာစာကိုသူမှုလို့ကတ်ရေးတာလေသူ့နေရာမှာဆိုဘယ်သူကကတ်ရေးမှာဟုတ်ပါကွာဟုတ်ပါတရွာမှာတယောက်စစ်စစ်ပေါ့ပေါ့ဒီလိုပုံကုန်မျိုးကကြောက်စိတ်ရေလို့ရှားတယ်ကွာတို့ရွာခုလိုအေးချမ်းနေရလဲတကြီးရဲ့အရှိန်ဟွာကြောင်းမှာမဟုတ်လားသူ့ကြောင်ကွာသူ့ကြောင်မှန်ပါကွာမှန်ကသူရတဲ့စာကိုပဲကြည်လေဘလို့ပြီးတာပြီးကြည်နေရနေတယ်အဲ့တော့မှတကူတော်စွမ်းတက်တည်ကြီးကွာအနှားကျွတ်တော့ဆိုရင်ဘဒုအမအာမကုဘူးဆိုတဲ့တပ်မင်းစိတ်တက်ညက်ပါပြီတယ်ကွာညက်ပါပြီတယ်ကဲပါကွာရဲတော့ရန်နံဂုံပြုတ်နေတာနဲ့ငါတို့အစီအစဉ်လေးပြတ်သွားပါကဲဆက်လိုက်ကြဆက်ပါဆက်ပါတော့ခွေးကြောင့်တမျိုးလားပြုတ်နောက်တဲ့တမျိုးလားပေးသားမအောင်ဗျကြောက်ကြောက်တော့ဘယ်လဲဆွဲခဲ့ပါဦးမ
都当个什么？没弄了人，单要怕的皮了，专门没偷人。当今啊，要嘛，搞一下他妈没受不了的，怕嘞，你叫他来没呀？好，赔呀赔呀，单我的嘛，团队解开，今天开始屁股麻痹，没偷人了，都呗都呗，爷爷到现在呢，没那么家务了。看那里你没家务啊？都往后掏麻瓜。就呀，你看那里有爬的呀，有好鸟了哇。我爬不爬过来？都到东沙东，沙地对沙地门的都抓牢了。你看那树叶，哦，偏那秋节崩的，今晚你再崩的，不要骗你了吧？我提拔过啊，我没我拉拉对了，可里头人看他拉的，打把子过，都把头落来打把子。下面俺们就过得苦嘛，就拿了。以前嘛没输那个，输了钱没了，过路了没得。这个到走路没有呀，走路嘛是不能多讲的。拍完一接完一接完的嘛，多比较输一下。啊，过去嘛，咱那么搞，俺都路没有的呀，对吧？输俺们钱，你拉的。但看没有的，走不嘛，输了，咱的嘞。苏波年木阿妹他家，阿古老在阿路单比下，应该来年吃来哦，叫那个骗你说，没有一点啊。过那个嘛，过两个六六六六，土汤会没阿的钱嘛？这钱呢，对个你接的咯，苏年木你那不花，提高了哈，我有到啥比哦，到的恁亏的咯，苏用毛毛没高了嘛，好的咯，到几个呢亏的讲不过玩衰你的咯，一三年嘛玩破比哦，阿年没高了嘞么好。木来伊嘞嘛，爷爷恁那个衰逼咯，那车英格兰个加路枪毙送了多少枚车英国？都不嘛的，时间跑了，天天表开也逼逼。哎，那表姐那大把表，啊哥，这个嘛就拿咯，时间是这样。好的，好的，给，帮你吧。八卦，哪种哪样哪样？以前大人呢，俺是用话讲说傲慢的，没人表扬也是不服我。那几辈生阿姐，乌鸦路呀，听到路街边了，路买对文化当年的好的特别几点嘛。那几呀，那几山腰边凹桥凹桥，水说那边呀呀，那老牛在那边数呀呀，听没听见他们好服？嘿，阿古路就那路呀，以前大人呢，说啥哈嘞？现在也是用话讲大人呢，那几。路线话，对对模糊。原来路买地的没搞，八万斤药，路买地的嘛都赔赔偿交的。都说路买老干嘛？路买一千斤也老嘛呗。爷爷到说的，不如背他那边记着哩。路买没东西的，碰上兄弟嘛，让么师傅啊，路将着他家爷爷打的呀。奶奶那路打的模糊，阿哥路喏，奶奶也模糊。提单说的喏，俺路也是也认得这样的。阿麦家傻逼哦，叫他米粮往哪呢？我提了哇，提高我买老牛白皮了，俺肉肉皮呢，对头呢没高了。买老牛的鸡，提高谁这个水白肉没牙熟的，谁点牛的鸡？俺是怕啥着？俺有家里外白家嘛，我讲，俺皮个单用排骨汤肉皮呢。来吧嘞，的鸡呀，买来呢我路，俺那是平平的皮茶吧不？牛我个牙嘴闻到个，俺那味路大差嘞，下午看那看那拉的，不累也是，别怕他嘛不？大妈，你那个养的八两了嘛不？大妈都没得钱啊，自家不里面就要那路线，一手一眼，都是在路边的路线，八路嘛嘞。自己也按那些嘞，直接不比别人了不？不比过，好。俺路也不里多没样嘞，没嘛一些呢，那啥嘞呢嘛？那边出了对比交加了，俺那过呗。你看有啥来？第四天我机灵别当上月没，哎他妈，俺不爱洗呀，一天嘛，哈哈哈哈。谁买鸡娃了？哪买不落货？怎么能买单位吧？
ရှင်တစ်ခေါက်ကဒီရွာလာတော့မတွေ့မိဘူး။မြောက်စားမယ်လို့ရှင်းတောက်ကြွားမယ်ရုပ်ကြီး။နာမည်လေးကပန်းလို့တော်နိုင်ပါရဲ့တော်နိုင်ပါလေတော့မယ်ရမကရိပ်ရွှေကြီးနဲ့ဗီဇာဝယ်အဆုံးဆုံးကိုကျွန်တော်လူကြီးဆုံးဆုံးလေးလေးပြည့်စုံပြီးပါရဲ့တကြီးတကြီးလက်ရုံးတစ်ဖက်ပီတာပါပြီလေဗျာကျုပ်ဒီဘာကိုရောက်လာတာနဲ့အခုလိုအနှိတ်တော်ဆက်သွင်းတဲ့တပည့်တွေရောရမကဆက်ကတ်တဲ့တပည့်တွေရောဝိုင်းဝိုင်းကိုလဲနေတာပါပဲဗျာတစိုးလက်ဆောင်ဆိုတာကလည်းသေအောင်မသေနိုင်ပါဘူးဗျာဒါပေမဲ့ကျုပ်ရင်ထဲမှာဆန္ဒတစ်ခုရှိနေတယ်အမေရှိပါလေတော့ဘယ်မေရှိပါဟိုရမကဟိုကြားသားနဲ့မြည်ကြလားစင်သားနဲ့မြည်ကြလားပလေတော်မေရဲ့လူဝင်ဆန္ဒကိုဖြည့်ဆည်းဖို့တွေ့ကျွန်တော်မျိုးရှိပါလေဗျကျွန်တော်မျိုးရှိပါတကြီးရဲ့ရွာထဲမှာပန်းနွယ်ဆိုတဲ့နာမည်မျိုးနာမည်တူကလေးမှာဘယ်နှယောက်ရှိမရှိပါပလေတော်မရှိပါဟိုမုံဆုံးမကြီးဒေါ်စပယ်ရဲ့သမီးပန်းရွယ်ဆိုတာတယောက်တည်းရှိပါခင်ဗျာတော်လာတယ်ကလေးမပဲကတာမန်ပမွားကာလာသားများ ਨੇ လာလာမှမထိုင်ဆိုတာအဲ့ဒီပန်းရွယ်ဆိုတဲ့မင်္ဂလိမျိုးလေကျွန်တော်တို့သဘောပေါက်ပါပြီကလေးတော်မေရိုးတို့ရိုးတွေအရင်လေးပြလိုက်အောင်နဲ့ဆယ်ပြားတော့သဘောပေါက်ပြီးသားပါစိတ်ချတော့မှာပလေးတော်မေနာမည်လေးတစ်ခေါက်လောက်ရွတ်ပြစားပါပန်းနော်ပလေးတော်မယ်ဟုတ်ပါပြီဟုတ်ပါအသက်ကလေးရရလာအတိရလည်းမိတ်တတ်တယ်မှညံလေးရလည်းချိုးရင်းလာတော့မိမာဆိုလို့လွဲမာဆိုလို့ပြောနေရနော်တကြီးပလေးတော်မယ်ရယ်ဒါမျိုးစီစဉ်ရတာလေရုံထောင်တော့မခတ်ပါဘူးညာကြောင်လဲမိနေဦးမနော်တကြီးစိတ်ချပါပလေးတော်မယ်ရယ်ဒီကိစ္စမျိုးကလေတပါတော့ဟွာစကားပြောပါလေเดี๋ยวลุงเอ้ยกูจะมาบากิซาชิบากิซาชิแล้วเมเมเนี่ยมึงเอางาโหลลาพ้านน่ะมึงเอาอะไรแกเดี๋ยวกูจะมาจ้องมาบาปิชิโหลเลยเปียมึงอ่ะတော့မပြေးတော့ကံရာရှိဖြစ်နေပြီလူเอ้ยပြီးခဲ့တဲ့လကထိန်ကန်ကြီးရွာနဲ့ရှားတော့ရွာနှစ်ရွာမှာတထိန်တအိန်နဲ့ချစ်တီးတိုက်ကိုဓမြတိုက်လူတက်မှုနှစ်ခုဖြစ်ခဲ့တယ်ကွာ။ကောင်းဆောင်နဲ့ဓမြဘူကြီးမိုက်ခဲရဲ့စစ်ခံချက်အရဒါတို့တောင်းလူရွာကလူအဲဆိုတဲ့လူငယ်ပါနေတယ်ဆိုလို့ဌာနဦးမင်းကိုတိုင်တကူးကကြွလာခဲ့တာပဲကွာ။ဘာလို့ရွာမှာလဲမင်းနဲ့နာမည်တူမပြောနဲ့စင်တူရုံးမတော်မရှိလို့မင်းတို့ကတော့လာခေါ်တာပဲ။ကဲကဲမင်းတို့ဌာနဦးမင်းစစ်စစ်မြေရလိမ့်မယ်။လာလိုက်ခဲ့ရ။ကိုစားပါကျွန်တော်အဲ့လိုလူမျိုးမဟုတ်ဆိုတော့ကိုစားမအသိဆုံးပါဗျာကျွန်တော်ကလေမွေးကလေးကရိုးရိုးသားနဲ့လောက်ကစားတောက်ခဲ့တဲ့လူပါဗျာအေးအဲ့တော့ငါသိပေမဲ့ဌာနအုံးမင်းကဘယ်သိမလဲမဟုတ်တော့လဲမဟုတ်တဲ့အလျောက်ပြန်လှုပ်ပေးမှာပေါ့ကွာအခုဟာကမင်းနံပဲဘိုင်နေင်းနဲ့အထက်ကဌာနအုံးမင်းကိုယ်တိုင်စင်းလာတာဆိုတော့ငါလည်းဘာမှမတတ်နိုင်ဟာကျွန်တော်တကယ်ဘာမှမလုပ်တော့ပါဘာမှမသိတော့ဗျာကိုစားပါကျွန်တော်ဟုတ်ခဲ့ပါဗျာကျွန်တော်ဟုတ်ခဲ့ပါမင်းကိစ္စဟိုရောက်မှရှင်းကွာငငယ်စင်းလေးလိုက်ခဲ့နော်အတမထွက်နဲ့ဘေးလူတွေကြားရင်မင်းသိခါကြလိမ့်ကျိုင်းသူ့ဖမ်းပါဝဲ။ဟဲ့ဗျ။ကျွန်တော်ဘာမှမလုပ်ဘူးဗျာ။ရှောင်းကိုစားပါ။ကိုစားပါ။ကျွန်တော်ဟောက်တစ်လုံးပါ။ကိုစားပါ။ငုံနေရတဲ့ပန်းတွေ။ငုံနေလို့လည်းဒီကိစ္စပြီးသွားမှာ။ဒါလည်းလူရေကိုညီလေးတယောက်စိုးရင်တာပဲဟာ။ဒီတရင်ကိုငါကြားကြချင်းမနာတော့ငါမယုံခဲ့ဘူး။ဘာလို့ရောမခဲ့တိုင်းတော့ဘလားကိုစားပါ။အခုမှစစ်တုံးစေးတုံးပဲရှိပါသေးတယ်ဟာအမှုမှန်ပေါ်လို့ तू မဟုတ်ဘူးဆိုရင်တော့ဘာမှမဖြစ်ပါဘူးအဲအဲ့လိုမှမဟုတ်ဘဲနဲ့ချက်ချင်းဖန်ချက်ချင်းအေးအေးယူရုံးတင်တရားစွဲလိုက်မှဖြစ်ဆိုရင်တော့
ngah le bama mo chan. Sai, ko le ba pye nai le. A pye ji pye pi lo, thong cha twa nai. Me, dai ma lo lo me me. Ngah saka pye pyo da ba ha. A lao di le soe ni cha mo lo ba u. He. Tu lut pho twa nilan talan naw si. กูนี่ก็จะมากูจะมาดีตัวบ้านน่ะไม่มาเอาเนาะอะเนาะกูนี่หลุยโหမျိုးกัดขอมาตั้วกินนี่กูไดตะจี้ไอ้ตั้วไปแล้วปลิ้ดตอมเนี่ยต่วยไล่ตุ๊ฉีตะลงผัดไปต้อมมาต้อมมาอ๋อฮะนี่เหลิมมาเหลิมมาตะหลุยตะตาเหลิมเลยฮะปลิ้ดตอมไม่อยู่จีนเนี่ยอายอมต้อมมาไล่หลุยลุ๊ตั้วไหนเลยฮะเอ้ดามาไม่โหยเนาะหลุยเยบัวอูกูรู้ไปได้เลยล่ะมาลาตรงมาเว้ยปลิ้ดดิถูกท้องทาลูกเนี่ยน่ะตะกูลูญูแม้ซ้วยนี่ล่ะฮะเฉิงซ้วยไม่ได้หรอเฉิงซ้วยนี่ลูกอ่ะรอหลุยเตยตัวไหนเนี่ยฮะมีกูรู้ขอไว้อ้าวตะลุยตะลุยนี่มาเนี่ยแล้วกูรู้เนี่ยเสียเนี่ยก็จําไม่ได้หรอกดิว่าคลิ้งมาเนี่ยก็ตะนานกูอยู่พาล่ะอมันแกซวยเลยดีโลเนี่ยမျိုးไม่ตู้อ่ะล่ะกูไม่อยู่อ่ะ ไอ้တော့นี่ลายกีตาร์นี่ลุกอะกูต้องมาดิฮูกองสั่นป้านี่พี่รอนี่โตตะหน้ามาเลยสรุปงาขึ้นอยู่ได้อ่ะล่ะนู่นสรุปไอ้โชว์ชื่อเนี่ยนําไม่รู้ชื่อหนูมาป้านหน่อยอปอแท้มาปลิ้ดตอมินยีเอซิซิอนาอยู่นี่ไอ้တော့เนี่ยอปอแท้กูตัดตัวอตันไปไล่ปิ้งอคันแน่ဝင်ตัวนี่เหลิมมามะนี่ฉิตุเอ็งเปลี่ยนมามาฮะ ปลิ้ดตอมินอยู่နှိတ်နေပင်းနဲ့အတနာခံကြီးပေါ့ဟာအေးမနက်ကြရင်လူအေးကိုခေါ်ပြီးတော့ပလိတ်တော်မင်းကမြို့ကကိုသွားတော့မှာဟာမှန်လို့ပဲတရားကိုနတ်ဆောက်ရတယ်နေအိမ်မောင်းလုံးဝမတက်ရအောင်ဟာအော်မှာမျက်နှာမှာသဖေးဒီမဲ့အောင်ထနေရတော့မှာအတန်းမာနေတော့ဝင်ကြောက်နေအရောက်ထတ်တယ်ပဲဆန် ไปเลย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 ไปเ
ตีจ๋าไปกูตีจ๋าไปกูตะจี้อ่ะตุ้ยมาเพลย์เพลย์ได้ยောက်ไปกูตุ้ยมาจนเราเล็ดดูเล็ดตองเข้ามากูขอรากันดาโหอภิเษกดิอารมณ์ก็เลยจนเราแม่เมกูฤดิบากูยกูอยู่หาตัวอยู่ตาชิ้นเนี่ยจนเราเย็นน่ะลงกูอยู่ลาเกลียวจ๋าดิเกษมาเบี้ยอ่ะคาร์โรเบ้อเนี่ยหยอกป่ะตะจี้เยย่าเองก็เซ็งก็ไปกูตรุอ่ะกั่วจ๊ะๆซินจ๋าล่ะครับลุยเยเฉินเนี่ย เสียกองตมากองเนี่ยกู้เหมือนซะเนาะตะลากูตะเนาะขันมากูอ่ะหัวบอกกูอ่ะกูรู้อีอ่ะนําเนี่ยแหละเอาตลอดเอี้ยอ่ะครับบลายกันเลยอ่ะทีกองรู้อีเดียวเลยแป้นหน่อยเนี่ยชิดตัวเพียอ่ะอันเนี่ยสักคนเนี่ยก็ยောက်นี่ตรงนี้กูรอเลยแหละตัวเนี่ยยีตาลุเว้ยเว้ยจ่อญุ่นเลยแท้อ่ะนี่เกเล่อ่ะดีเลยอ๋อถ้าเนี่ยไอ้กองมาเลยกูตรุไปชิมเปลี่ยนหลบไปเลยครับเปียวให้เนาะยีนาซะเว้ยกูอ่ะถ้าป้าเนี่ยกูมันน่ะเล้งกันนี่
ပလိမ့်မယ်။တရခန်းကောင်ထိတ်တုံးဖြုတ်ပြီးတော့လှုပ်ပေးလိုက်တော့လို့သူ့ပါဇက်ကအမိတ်ချတော့မှကိုလူကိုလှုပ်ပေးလိုက်တာပေါ့။မရိုင်းလိုက်တော့ကွာ။ကလားစရာကောင်းလို့ဆရာကိုကြီးဟာ။သူ့ဘောင်းနဲ့ရင်းပြီးတော့သူ့ချစ်သူကိုကယ်ထုတ်သွားတာ။ဒါနောက်ကောင်းကောင်းမရှောင်နိုင်နဲ့ကိုလူကြီးမနိုင်တနိုင်နဲ့သူ့ပဲတွဲခေါ်သွားဆရာ။အဲ့ဒီပလိမ့်မယ်ကကြီးရင်မှရှိနေတော့မယ်လား။ကောင်းလူအောင်သေးအောင်သားဝတ်အောင်စားပြီးတော့ဆော့ဆော့ပဲမြုပ်ပြန်သွားတယ်ကွာ။哦阿貴吼滴滴掃你真的飄了吼滴雞呢聲音高呢陽高呢不提高呢貴呢喏聖恰吧瓜沒愛滴滴雞都聲音高都陽高都飽嘛沒不落呗那雞你呢蒙滴你呢沒滴弱都弱他掉呢我滴呀都沒撇死呢土肉也阿土吧沒笑愛不提來တပားသူကိုပရိဒေဝမီးတောက်တော့
မရှိတဲ့ဝိသေသတွေတက်ပြီးတာဘာတူလဲဥပါတူအောင်ရေလူအေးကိုတခုံးစားဖြစ်အောင်ဝိသေသတွေတက်ပြီးရဥရဆက်တာပါကာမဂုံအယူမိုက်ကိုအာယုံစူးစိုက်ပြီးတော့ညစ်ပတ်တဲ့စိတ်ရှုံမာတဲ့အတွေးတွေနဲ့ကိုသမီးရဲ့အပြိုလေးကိုပလိတ်တော်မင်းရဲ့ရင်ဝင်ထဲကိုထိုးရခဲ့ရတော့ဘာတူလဲအဲ့ဒါလေဥပါပဲကွာအခန်းထဲမှာတကားပိတ်ပြီးတော့ပလိမင်းနဲ့လွတ်ပေးခဲ့တာဥပါပဲဒီတရုတ်ဒီဆွဲဒီရုတ်ဒီသဲနာမှာကတ်မြောင်ဘေးတီးပြီးတော့ဒီပုတ်ဒီဘဲတွေဖြစ်အောင်လုပ်နေအောင်ဘဲကောင်းနေလေကျွန်တော်တို့နှစ်ယောက်ပါခင်ဒီဇမူမှာဒီယူဒီလူတွေနဲ့ဘယ်နဲ့ကြောင်များညီတူကြည်ပြူစွာနဲ့ရုပ်မှကွင်းနေရနေကြပါလေခမရတို့ရဲ့သက်ဆိုးရက်တိုးဖို့အတွက်လက်ချိုးရေကြည့်လို့ရှိရင်ပြီးသားဒီမာနဲ့ကုန်နေပြီဗျဟိုဒီတားကြီးတတိဖြစ်ခဲဆိုသလိုမလိုက်ပါလို့တခါမိုင်းပြရတာပါငါတူလေကောင်းပြီအလိုက်တင်ပင့်မြောက်ထပ်ဖအောက်ဖိအနာပြအထာတိကိုဂျိုးကြီးအခွင့်ရှာအကွက်သားချောင်းလိုက်တဲ့ခမရတို့လူမိုက်ကြီး၃ယောက်ကိုကျုပ်အကောင်းဆုံးရတရားခြေပေးခဲ့ဦးဟမ်ပြက်ဆက်ပြက်ခဏပါတူမောင်ရေပြက်ဆက်ပြက်ခဏပါဦးတို့တက်လေတတ်တကြီးငရေမရှာပါနဲ့ဦးတို့တက်တိုင်းတော့အဆောက်အအုံပြင်ပါမယ်ဥကတိပေးပါလေကွာဥကတိပေးပါရကွာမရောက်ဘူးဆိုတဲ့ခရီးမပြီးဘူးဆိုတဲ့ကိစ္စမရဘူးဆိုတဲ့အောင်ပွဲဟာတုံနှလုံးသားထဲမှာမရှိဘူးဆိုတာခမရတတ်လုံးမှတ်သွားအခုတို့ဘူတရုတ်ရဆိုจุหมกกระเด็นเลยสิงห์เว้ยไอ้ดิรอยายาลูเรอะจม้าอุ่นเนี่ยด้วยมีชินาตะคู่แหละสิลูผิดปีลูกว่าမျိုးยောက်ล่ะแหละรอบตะคู่อ่ะดีว่าได้อ่ะดิมาลูกยังไม่ถอยเตยอ่ะแหละဝဲထားရဲ့ခွေးတကောင်နဲ့စားတူတူစားရစား။ကျမတို့လူမိမမျိုးတွေနဲ့ကြတော့တဝိုင်းနဲ့တော့တူတူစားကြကြ။လူလူချင်းတူတူဘာလို့လို့ခွဲခြားစံခံရ။တချို့တချို့ကောင်းရမလားမ။ကျမကမစက်မိမဲ့ကာသန့်မှလည်းမရဲ့ငှားတော့လိုက်။အိမ်မစိတ်ထားကောင်းတဲ့လူတွေတော့များတယ်။ကျမတို့ကိုစိုးစိုးရှောင်သွားကြပါပဲ။ဘာကြောင့်များလဲခွေ။ဒီမှာမင်းလက်ကလေးထုတ်လိုက်တာကွာ။မပေါက်ဘူး။ဒါကြောင့်တော့ကောင်းတာ就可以要到底到底那么低是的给你的三个人不能够没有这个可是对你的不要没不住了就那么有吧他们就没了就是臭大屁拍死死死看你啊တည့်ရခံနေတဲ့ဇနီးတွေသမီးတွေနှမတွေအမေတွေကိုချော့တစ်ခါချောက်တယ်လေစီယုံတိမ်သွင်းပြီးတော့ခမရဖြက်စီးပြီးတော့ခြေတော်တင်နေတာဒီကလေးမလေးတဲ့မှာဆိုဘယ်နဲ့မှမရှိဘူးမင်းရည်ရည်ကညာလုံးလို့မှတ်တော့မှတ်အဲ့ဒီအများကြီးတွေကမှပူပူနွေးနွေးလူအေးရဲ့ချစ်သူပန်းတွေကိုတော့ခမရဘယ်မေးဘူးခဲ့အဲ့ဒီရွာတကြီးနဲ့သူ့တပည့်တွေကိုတတ်ပြီးတော့ကျုပ်ခမရနောက်ကိုလိုက်လာတယ်ကျုပ်နာမည်ကရေရေတောက်ရန်နိုင်နဲ့ဒါဆိုမင်းကလူသားကောင်ပဲမင်းကငါ့ကိုဖမ်းချုပ်ဒီမှာကျုပ်ကိုဖမ်းမချုပ်ခင်ခမရရဲ့လက်ပြောင်အရင်ဆုံးဖမ်းချုပ်ထားလိုက်ရောဟာ
ยาม้าโยตูโยซาเซนเนเลอมีลองเจอาโนดีเดอาบาดีทานาโฮเมอุจาดีเยตูกานูยาม้าจีเมอุจาโดยาเอโนอุจันบาเซโนอุจาโดเลวูบายาซาดาตาเปียเยทะเปียลุเมียวเต็งชองเนตูบะยันเปียเยเยจาวยันนายอาเตยายาเซยายาพันดีเปนายตูอาซูโรเวคังแกจีเมอิจิบาจองโฮเยบายเมโนมาตาดี เออเส้นเดียวจ้าเลยดอกกิ๊กซ่าเปียซอละกัวโดโลยินดีเปียเลยเนาะหน้าดอมกันเนี่ยมาอูมูมูอยู่เนี่ยไอ้ย่าไม่มาอูยังลงนี่ฮะอีเดี๋ยวผมจะไปยามเอ้อถ้ามาเมียนๆกิ๊กซ่าเปียมาตุ้ยซ่าเลยดาเหรอเสร็จซ่าเนี่ยอูมาแล้วตุ้ยอ่ะแม่เส้นเสียมากูบ้ามาตอกว่าเยจีจองแน่จั่วหลุดท้องแน่ตะกอมะเล่นไหนมากัวแล้วก็มานี่แต่จีนะเสียจีเปียมานี่แต่จ้าไปยิงแก่ตาไปผัดนี่แกแก่มันอยู่ละเจียมอะรู้เปลี่ยนจ้ะเว้
哦，你们马上来，姑娘。那么，先用什么嘞？得有啥子没用的呀？哎，你们，哎，一个个个前面了，一年个个个也一样吧。哦，这个还真不咋照顾着。我就是后头叫你多了。哦，晓得晓得，你们好，后头要多会。今天你又就要回来呗？今天来是的，我就晓得呀。哎，好嘛嘞，你们，今天来是的，我来是吧嘞，你们。我这老家嘛，我也没一年的，人家路上路上，你能接多少个嘛？ 我估计从咱第一期也是老干了，都弄到这路里要干嘞，路工你妈没分嘞。我哥哥们路，我哥哥们有木村呢，交家包了。他们路在路上的呀嘞，都是些新的来过。不路没有路在路上没有变化的呗。明显伢些，明显的嘞，那么嘞，吃的都是的呀着，也当伢那也养我交家的包包。没到这啥子路外面，我来拉么拉路，叫你家啦。 现在的宝宝没得呀，狗对手有龙啊，手有开家皮了。阿姑家嘛，都是宝宝，我来了嘛，叫你家的阿乖。俺们好歹路买包子啊，里里古道嘛，庙边里的路都人家的。我不路庙庙边的阿里边。现在我阿奶买那个头戴松果的套，都是把阿弟爷爷、新爷爷，俺都没买的。哎呦，没路边边的，路买里里我庙边的家的阿乖。 我那估计表子龙包瓜，我哥哥没有那路上没有的一块。哈，俺让说了，啥叫我那边边？他那俺一路买的，俺原来说路那边搬家了。这边没包干了，看我那高山那家包瓜，路买出来高粱来，木木金了，青米伢子包，都是亲戚家嘛，表里的当家的那个，也到原来说的乌烟鼻子个，都比他比，但那比这边，现在也不毛病，古董表带的。哎呀，忙完了。 那老马也懂，去把脉。嘿，当面当面，咱把这当面干辣椒的，干辣椒的。你都这面没有，你得看你们对的。那那样路样，伢拉一拉个。好的，这个是讲的，他也没危言的。没有路，过路没有亲戚，过对手，谁那个啥的，这地里是把江看的，这把江那么。 把文言文的话，哥哥过来慢慢编辑哦。俺刚把三个，白龙啊，把口味比的文言文来挂。没家给俺们对刚路雷龙边路对面文言头看他的文言文挂，就那么爷爷到原来。爷爷到原来。好的，干么看人单单的硬上，原来用偏不巧。照这说了，把俺们对了，哥哥我让我们独立的那路。 俺对面的可不是有么？俺这路苗的不嘛，没得呀，你们那些南京的吃地的哦，不看啥奶了，他的哪里拿上？俺路见那水了么？不喂了么？
အဲ့ဒီချစ်တီရဲ့အဲ့ငါတို့တိုင်းပြည်ကြုံသက်မရှိခြင်းမူဆိုရင်မင်းတို့ငါ့ကိုလာပြီးမခုခံနဲ့အဲ့ချစ်တီကိုလည်းအကာအကွယ်မပေးနဲ့ကျန်သားတော့မင်းတို့တိုင်းပြည်ပြည်ဟာကမတရားတော့ခက်ခါလာလည်းမကောင်းဘူးဒီပွင့်မင်းရဲ့လည်းပိတ်ဘုဒုက္ခတွေဖြစ်နေတဲ့အချိန်မှာဘူးလို့ဖြစ်ရတာဘာပါအဆမဟုတ်ပါဘူးဒီမှာတနေ့ကျွန်တော်တို့ခင်ပြန်ရောက်လာပါပါသမီးလေးငါတူမမင်းသမီးလေးလေနားချက်တိပြားလို့လားမသိဘူးရလို့ဝလို့ပါလားသမီးလေးရဲ့ဝင်တာပါလေကွယ်ငါစားရောကြာမကြီးကောင်းရလားဒီလိုပါပဲဗျာအနားမှာလိမ္မာရေးချရှိတဲ့သမီးလေးရှိနေလို့ပေါ့ဟိုမြို့မှာနေတဲ့ငိန်တော်ဆရာတို့တော့ပဲအဆင်ပြေပါမလဲတော်နေလူတန်းစားဆိုတော့အထက်ရောက်တော့ပင်မနာပေါ့ခေကာလာအချိန်ကြီးရလဲဒီလောက်ဆိုးသွားမယ်လို့မထင်ထားခဲ့မိဘူးဒီလိုလဲလေယာမြေတော့ပြန်ဆင်းရမယ်လို့ထင်မထားခဲ့မိဘူးပွဲမိတ်နေမရလို့ဇက်တီအငိမ့်နေမကရတော့ဘူးဆိုမှပြုံးဆိုလေယာမြေတဲ့ပြန်ဆင်းရတာဆိုတော့ကတိလန်တော့နည်းနည်းနိုင်တာပေါ့ဦးလေးရေဘောသမီးဘောဆူတာဒီတိုင်းကြီးတို့ဘယ်ပုံသေးကတ်ချက်နေပါလေကွာတနေ့တော့ဒုဗမာပြည်ကပြန်ကောင်းစားလာအောင်ပါဘောအာတင့်ချာဒါနဲ့သားဖာနေဦးပြို့ပေါ်တက်လာတာဈေးဝယ်တက်တယ်ပဲလားဘာကိစ္စရှိသေးလဲဟိုအလုတ်ကလေးနားတဲ့အချိန်ကြီးဆိုတော့ကျွန်တော်ဘယ်ကနေစပြီးတော့မှမသိဘူးဟိုအားလဲနာပါတယ်ဒီလိုပါဦးလေအခုချိန်ကစိုက်ချိန်ပြိုးချိန်လည်းနီးနေပြီဆိုတော့ငွေလေးနည်းနည်းပပလိုနေလိုပါသမီးတို့မှလည်းအားကိုးစရာဆိုလို့ကြီးကြီးမှဦးလေးတယောက်ပဲရှိပါလေပြီးတော့ညီပါယူထားတဲ့စပုံးငွေကလည်းမကြည့်သေးဘူးဆိုတော့ထပ်ပြောရမှာသမီးပြောမထွက်ဘူးဖြစ်နေလိုပါဦးလေအဲ့လိုလည်းမဟုတ်သေးဘူးလေဒူမာကြီးရဲ့ကျုံးကိုင်းမီကိုင်းကျုံးမီဆိုဆိုလို့ကျောင်းတက်တယ်ရောအကျိုးတူစီးပွားပတ်တွေမဟုတ်လားဟာဒူမာကြီးတို့ตาป่าเนี่ยเอาจองเลยอุลิซีบัวตะเข่าเว้ยอะคุบลาวหลูๆเลยเปียวไม่ม้าป่าอุลิเย9000รอบป่าแกโลจินดาดิอารมณ์เวชั่นตัวอ๋อจนทุบไปเลยมั้ยเปลี่ยนยาคงสิไม่รู้เนาะคิดกาลาอีเป็ดนี่ดิจาได้มาจนรู้อนุปัญญาสบายชิชิจนเย็นเนี่ยดิเปียวไล่เล่ๆๆกุญญีไปไล่จาเนาะป่าป่าจังซะကျေးဇူးတင်ပါတယ်။အေးပါတမီးရေခဏဆောင်ပါလာပေးအေးပြမင်းများတော့စကားမရှိနဲ့ဒါတော့မွေရှာတဲ့အလုပ်ကလွယ်လိုက်တာတော်စားတော့မှလေတနာတော့မောခံပြီးပြောရဆိုတာဟာမပေးနိုင်ဘူးကွာတိုက်စားခုကန်တော့ခမားလို့ရအောင်ယူရမှာကြုတ်တို့လို့အဲ့တော့ကို့တာဝန်ကိုကျေကြတော့ဟဲ့ဟာဝိုင်းကွာခုကန်ပြတ်လို့ဟာယူပြောနေမရှိလို့လှုပ်စားအေးစေးစေးပေါ့ကွာဘာလုံးနေဒီနေရာမှာအစာမလာမခုံးနဲ့လုံးမရှိ AC ဝေစုပြီ။ဒီမှာလူကိုခွေးနဲ့နိုင်တာရိုင်းပြီပဲ။ဘာတိခံလို့ရလဲ။ဒါမှငါ့ကိုမင်းတို့နဲ့နိုင်တာတော့ငါတကူလုံးတယောကမိုးနဲ့ရှော့ပြေးมาရတယ်။ကြောက်ထားပါတော့။အခုမင်းတို့တွေမနာကျင်နောက်ဆုံး။နာကျင်ရှေ့တူ။အဲ့ထဲကကြိုက်တာမျိုးမရှိ
ใช่สุดจะมาเอากูเย่แล้วอะไรเนี่ยตอนนี้ดีอะไรบ้างอ๋อบาปิดตัวดีเลยโอ้รู้ว่าเราบาปิดตัวเลยชีเราก็เราเองเข้าเรียนเรียนตัวเราเข้าลงมือเอาไว้นานนี่เลยตอนนี้ดีอะไรบ้างหรือว่าเบื่อว่าจะมาลงเนี่ยอ๋อยูมาซีตัวเองไม่รู้ใช่ทำไมอู้อาป้าเช่าเนี่ยสุดเราเว้นนั้นไม่เป็นเท่าชัวร์ไม่เป็นอะไรเนาะป้าเนาะโอเคครับยังไม่เป็นอะไรหรอกชัวร์เพราะเราไว้ดีเลยเว้นนี่ว่าจะจันทร์ดีเลยฮะแต่ส่วนน้อจะกูนี่เลสันเนี
ကျေးဇူးတင်ပါတယ်ခွာ ဟုတ်တာပဲတူပါဦးလေမကြခင်နေပဲဝင်တော့ပါဒီချင်းကခီးသွားဖို့မသိတော့ဘူးလေကြောင်းကိစ္စရှိတယ်ဆိုရင်လည်းမင်းစိုးစိုးမှာထပြပါဟုတ်တာပဲကိုရဲကိုကျေးဇူးရှင်ရောညီမတို့ကထမင်းလေးတက်တော့ကျွေးလိုက်ပြစေအောင်ရှင်အော်ကိုကမြို့ပြန်မှာမလားမနေ့စောစောလေးမှာထပြန်လဲရတာပဲဟုတ်ကျုပ်ကခြေစလုံးနေပါဗျာရည်ကြီးရမြင်းလူအောင်ရှောက်သွားနေရင်လည်းအလုပ်ရှာနေရတူပါအဲ့လိုရှောက်သွားနေတယ်ပဲဒီကအဘတို
မရှိပါဘူးဗျ။အဲဒါပေမဲ့အဲ့ဒီမြို့ဝဘုန်းကြီးเจ้าမှာကျွတ်တို့ရွာကပ်ပြီးရလုံနေဘိုင်းဖြူဆိုတာရှိတယ်။ဘုသူစီမှာခဏတစ်ဖြုတ်တဲပြီးတော့အလုရှာပါမှာ။ဟာကြားလိုက်တာကွယ်။ဟိုတော့လာတဲ့လူဆိုတော့ဟိုຢາລີກ້າຍລີລຸຈີສິ່ງບໍ່ຊິບໍ່ຫໍຫໍມີດາຊູເລຍດີດີຕະບົວວ່າກ້ວຍອ່າອະລຸທະມາປູຊາຍົມບໍ່ຫໍດີຄິດຈີມາຫໍອະລຸທະຄູເລົ່າວ່າບໍ່ຊໍລວຍຫມົກບໍ່ກະຫໍທະມິນດະລຸທິ້ງກົກຊາຍແລະຊ້າມາຫໍດຽວອະບາໂລອະກຸນຍີລວຍຊໍຍິນແລະຫູປ່ຽວລີຫໍລູດາບໍລູດາບໍຫໍຕິດໄດ້ສາຍແລະກ້ວຍຫໍອະບາໂລທະບາທະມິນດີດີບາຄິດກາລາຈີດຽວຫໍອເນນຍັດຍັດມາປ່ວຍເມິງດີປິດຖ້າດໍລີຫໍກູຍາກູຍາປ່ຽນປີໂລຢາແລະກ້າຍແລະຫໍປ່ຽນໄວ້ຫັ້ນດໍມາဟုတ်ပါရဲ့ကိုရဲ့အဘကလည်းအသက်ကြီးပြီဆိုတော့လှုပ်လေးလှုပ်ထမရှိရဲ့အလို့ဆိုတော့လုံနိုင်မယ်မထင်ဘူးမိုးကြစိုက်ချိန်ပြိုးချိန်အမီလူငါဖို့အစီအစဉ်ရှိရဲ့ပြီးတော့ညီမကလည်းကိုကွဲမရှိတော့အိမ်လုံးတစ်ဖက်နဲ့ဆိုတော့အဘကိုအချိန်ပြည့်ကူညီနိုင်မှာမဟုတ်ဘူးပွင့်လင်းကာလတော့တော့တပင်တဲ့အလို့ကတော့မနာဘူးပါကွယ်အဲ့ဒီအချိန်တုန်းကလည်းဆွေမျိုးသားချင်းတွေကိုညာကောင်းစီဆိုတဲ့သဘောမျိုးမဟုတ်ပင်နဲ့မြင်ငါချပီးခဲ့တယ်ဟိုຢາແດ່ມາລີ້ຢາສ່ອງແດ່ລີ້ຕະລົງເລີຍຊິເດອະພະສຍາດີຕະຖິນຈາລະຈົກວັນດາວ່າເດຕູດໍຈູປີ້ແດ່ລູເວຈົກຂາຍຢູ່ວ່າເດຈົກລົງໄດ້ມາເດອະຄູລູນ້ອງອູ້ນະເພອະສິນປີ້ຊໍດາລີ້ສິດຊ້ານດາໄດ້ດາວ່າປູລູດາພາຍີບໍລູລູນີ້ແຈ່ຈິມາງ້າຕູລູລູດໍລູກ້ອງຢ່າໄດ້ດາລີ້ອະສິນປີ້ຕົວບີ້ກວ່າກູດູກູດາລູຕະບົ້ນຖ້າມາເນາະເຮົາເດວັນດາໄດ້ດາກູຍີညီမလေးငွေကလေးကတကောင်ကျော့ပွားနဲ့ကြီးပြင်းခဲ့ရတာအကိုရီမောင်နေငတ်နေကြားလာအခုမှပဲအကိုတယောက်ရတော့ရင်ဒီကြောင်ကိုရွာထဲကိုရှောက်ကြွားပြစ်မယ်ကျွန်တော်ကလည်းတက်တာသေးတာမဟုတ်ဘူးဗျ။ဟိုဒီလောက်နေကြုံလို့လိုက်ပါပဲဗျ။အဖနားနေလိုက်နော်။ပြရပါတယ်တူမောင်ရဲ့။တူမောင်ရောက်လာတော့ဗျအားတက်နေတာ။ပြီးတော့ဒီချင်းကအလုံးလုံးတော့ကောင်းတဲ့ချင်းကြီး။သမီးလေးတော့သမီးလာဖို့။သမီးလေးဟာသူ့ကိုစာမဆိုးလို့နဲ့တူပါတယ်။စိုးငံကြွတာတော့မကြသေးဘူးသမီးလာဖို့။ကဲဒီနေ့ပါဟင်းဒီမှာလက်စွမ်းပြလို့ချက်ထားတယ်ပြောစားပါဦးဒီမနက်စာတော့ရှေ့ရလေးပဲအစင်ပြောင်းလုပ်ခဲ့ရတယ်ဗျာညနေစာကြောင့်မှအကိုတေချာပဲချက်ပြီးတော့မယ်မဖြစ်လို့ရေးတယ်နော်ဆော့ဆော့ဟာပဲအစိန်ကောင်းကိုညိုအင်ကိုရောက်လာတယ်အရေးကြီးကိစ္စတိုင်ပင်စရာရှိလို့ရနေ့လေ12နာရီအထိကိုတကြီးအင်ကိုရောက်လာခဲ့ပါတဲ့အဲ့အဘကိုလာခေါ်ရင်းနဲ့ထွက်ခဲ့ရတာဗျာနေ့လေနေခင်ပူပူလုံလုံကြီးကွယ်ဘာအရေးကြီးကိစ္စများတိုင်ပင်စရာရှိလို့ပါလေဟိုခါတိုင်းလဲအရေးကြီးရင်မောင်းထုတ်ပြီးတော့လူစုနေကြတာပဲအဲ့တော့တမီးလေးတေချာမသိဘူးပါရဲ့ဖိတ်တာတော့မှတရွာလုံးမဟုတ်ဘူးလူကြီးပိုင်းပဲရွေးဖိတ်တာဟုတ်ပါပြီလေဟုတ်ပါပြီ
တွေးကြည့်တာလေပြေးကြည့်တာပို့မှမှာပဲကဲငါတို့အလုံးလုံးတာလေနန်းနန်းနေလို့နော်ဘာကြီးရောလဲသွားလိုက်ပါဟုတ်ဟုတ်ကဲ့ပါဟိုအဘသာစိတ်ချလက်ချသွားပါဒီလုပ်တွေတော့ဘာမှစိတ်မဝင်ခဲ့ဟောကျွန်တော်ကအခုရာထဲမှာနေရအဆင်အောင်ပြေးရလားနေတဲ့ကျင်းနေဆရာကြီးပါဗျာဟိုအခုတော့မှမကျုပ်တခုစဉ်းစားနေရဗျာဟိုဒီကငါ့ညမကျုပ်ကိုနေခင်ထမင်းလာဖို့ကညနေထမင်းလာဖို့ကနေအလုပ်ပို့ရှုံနေအဲ့တော့ဒီနေ့ညနေနေစပြီးတော့ကျုပ်အိမ်မှာပဲလာစားလိုက်တော့ပါဟုတ်ပါဟိုအဘလည်းဒီကိုလာမနေနဲ့တော့ကျုပ်ဒီလုပ်တွေတောက်ထဲနိုင်ပါလေဗျာကဲဒါဆိုလို့ရှင်လေညနေကြမှာမောင်တို့မအေးစင်းစကားပြောကြပါဘောနော်အခုတော့အဘကိုတကြီးအိမ်လိုက်ပို့လာအောင်မယ်ခုနော်တော်လို့လူကြီးဝိုင်းနေပေါ်ပြရတဲ့ကြောင့်ပါ။တန်ရေးပြရတဲ့ပတ်သက်ပြီးပနာမအတိပေးကြောင့်ကြတာပါပဲ။အင်္ဂလိပ်နေချက်မင်းရဲ့နေမီဩဇာကမနေ့ကရဇုမီရဲ့ရုံးကမှာအထူးစီဝေးခေါ်တာပေါ့။အားလုံးဆိုတော့ကွာဘာလို့လူရွာသိရွာငယ်ကတကြီးပဲမကြောက်ဘူးရော။ဟေးတိုင်းမီမှာဘာထူးခြားနေလို့လဲ။ဩထူးခြားပြီလားသမီးရဲ့။အမှန်တော့ဒီအင်္ဂလိပ်တွေတို့နိုင်ငံတသက်လုံးကြိုဆက်သွင်းပြောသူတို့ပဲတသက်လုံးအုပ်ချုပ်မယ်ဆိုတဲ့ရည်ချက်နဲ့လဝကြီးအုပ်ထားကြတာအခုတော့အင်္ဂလိပ်စိုးရတစ်ခုလုံးကောင်းခဲစရာတွေနဲ့အတူတုံလုံးချောက်ရှားစရာအစပြုခဲ့ပြီအဲ့ဒါကြောင့်လဲသူတို့ရဲ့ဘယင်ကန်ဒေါက်ကလကမြန်မာလူမျိုးတွေကအတော်အံ့ဩစရာကောင်းတယ်လို့ပြောခဲ့မှုတာဟုတ်တယ်ဗျာဟိုကြုတ်လက်ကြဘူးတဲ့ကျွတ်ဘုံမလူမျိုးရဒေါသထွက်လာလို့ရှိရင်တရားမှမကြောက်တလို့စီးလုံးညညွတ်တဲ့နေရာမှာလဲအရှိတောင်အရှာနိုင်ငံနေတာမကဥရောပနိုင်ငံတွေထက်ပါအစာပေါင်းများစွာတာတယ်လို့ဘယင်ကန်အတိမပြုထားတယ်။ဟောပါ။ဟိုသခင်ဖိုးလာကြီးကိုဗမောထောင်မှာဖမ်းချုပ်ထားတယ်လို့ပြောသေးတယ်။ဟိုဘာဖြစ်လို့နေချင်းအင်္ဂလိပ်ကတုံးလုံးခြောက်ချနေရလဲ။သူတို့ကဘာလို့နိုင်ငံကိုတသက်လုံးကျုံပြုထားမယ်ဆိုတဲ့အေယာမစီမံကိန်းကြီးတွေချထားတဲ့လူတွေဆိုတော့သခင်ဖိုးလာကြီးမရှိတော့လို့เออตรุมาตะมีงิ้งมีဆိုပြီးတော့อยู่ซะနေတော့มาပဲทะခင်အောင်ซ้ําဆိုတဲ့လူစော်လေးอ่ะပေါ်လာတော့သူတို့မျက်ဖြူဆိုင်ကုန်တာဘောกว่าဒီကြားတဲ့သူတို့ကိုအနီးကပ်ရံပြုတ်နေတဲ့ဝရံပြေးရဲရဲတောက်ရံနိုင်ဆိုတာလဲတမောက်ရွာထဲမှာဟိုလူပြောဒီလူပြောနေတော့จ้าနေရတာပဲအပိုင်အဲ့ဒီဝရံပြေးရံနိုင်ဆိုတာတပုံလားဓမြလားဟင်တပုံလည်းမဟုတ်ဘူးဓမြလည်းမဟုတ်ဘူးပြောရမယ်ဆိုရင်ตาစီเนี่ยဘိုးဆန်ဖဲလို့တကူတော့လူစောင်းကောင်းပေါ့သူတတ်သွားတဲ့လူတွေကနေချက်လက်ပါးစီတွေချစ်တီးတွေဆိုတော့ဝင်ရပြီးစီးရင်ဝင်သွားတော့ပေါ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပလိတော်မင်းနေဟာသူနဲ့ပတ်သက်တဲ့လူမှန်သမျှကိုမယုံတင်ကမှုတည်းနဲ့ဖန်စီစစ်ဆေးနေကြတယ်အဲ့ဒီကိစ္စတွေသတိထားပြီးတော့နေထိုင်သွားလာဖို့ခေါ်ပြီးသတိပေးတာငင်းချမ်းရဲ့အသီးဖွင့်ပြည်သူလူထုတွေဝဝလင်းလင်းစားကြရမှာမြမာပြီမြ мян လွတ်လပ်ရေးရပါစေမင်းတို့ကမေးတာကိုဖြစ်မလားအသက်သိခံမလားဟဲ့လူရန်နိုင်တဲ့တုတ်တော့တေရွာရဲနဲ့တည်ရဲတောက်ပြီမယ်တယောက်နဲ့တယောက်ကဗလားတလားတန်တလန်ဗျခင်ဗျာတခြားမင်းဥမာကအချောင်းကိုကြောက်ကိုမင်းရန်တံမီဖိလိုက်မယ်ဆိုလို့ရှင်မှန်ကောင်းမှန်လိုက်ဦးမယ်ဟုတ်တယ်ကြောက်လဲဒီတိုင်းပဲကြောက်နဲ့ရှန်နိုင်နေရတမာနဲ့ထင်းရတဖက်နဲ့မဆက်လီလို့တန်တန်လေးနဲ့တတ်တတ်စီကိုလိုင်းနဲ့ကိုသမိုင်းနဲ့ညီခဲ့ကြတာရှန်လိုက်တော့ကြောက်ဘာမှမသိဘူးထိတ်လဲမဝင်သာဘူးทำไมล่ะดีสกาแล้วပြောနေมาပဲเฮ้ยลูกခင်ဗျားတို့ဟာငစိမ့်တန်းมาစိန်ပွဲစားလာလို့ဖြစ်နေညကန်းကိုလမ်းပြခန့်ကန်းနေပါလေဆိုမှအတင်းလမ်းပြခိုင်းနေခင်ဗျားတို့မယုံဘူးလေသစ္စာကြီးကိုပိတ်ပါလိုက်တိုက်လိုက်ဗျာဘကိုးချောင်းပကံမှာလာမီလို့ရောจายอาเลยพี่เมฆขันกว่าวะสิเอ้ยมีนโนมีนโนจีนมวยมวยจีนฉิไม่เห็นมั้ยจ
จ้าจ้าจีอักกว่าดอกเมียมาบ่กว่าดีกองเบ้ตั้วแต่เบ้ลาแต่เดซูราโหลอกดอกมิโนติโหติยะเมกว่าอะราโหมติยะโหลว่าดอกมิโนงาเปลี่ยนลุ่มมาบ่ฮู้เนาะมิโนงาดีมากองๆมอมๆเมโลเมียเองถ้านาจกกูขอทวาบิมิโนยาได้นี่แหละเมียเลยเมเฮ้ลูกขะมะจกกูต่ายตับเลยจ้าดามาบ่ฮู้มะชี้ได้อะปิดดิโหมะยะมะกะละติสิหลอกซ้ายโหลพี่รอ มาหอดเนี่ยปုံมาอติเนี่ยเจ้ากูพั้นช้อมเลยส่วนเนี่ยพั้นช้อมเลยป่ะขะเหมียวโหเมยหลูเนี่ยไส้ชีไปมั้ยพี่อาเนี่ยจุตัวไส้กုံนี่พี่ป่ะคุณน่ะโพกิไปหมดตัวเว้ยหมูเนี่ยปုံมาทุบจุตัวตะคาเนี่ยพั้นช้อมเลยป่ะจุตัวตะจ้องมาตั้วอยู่หมูโดถ่ายนี่ได้มั้ยดีป่ะซ้ํามันไม่อ่ะเนี่ยซาพั้นมีลั้นปะขันอ่ะจุตัวเนี่ยสาลีไป วารันบีเบ้ก็ปี้แล้วสุดแล้วเมโกมาเลี้ยวพั้นไปแล้ววาระมาจู้จีอ่ะแค่ตัวจุ๊ดๆไจ้ตุโลลุลุยอ่ะไจ้ตุโลฉุบลุยอ่ะลุมะก้องโลอจ้องฉะคันอ่ะเว้ยลุจุ๊ดเตียนะผิดอ่ะอ้าวมาคุยบะซะก็นะสกาถั่วลุมีโลบะก็สกาโกยงาบะก็เลยตะสินตัดอ่ะบ่มีโลงาดีมายีๆจี้ๆเมโลมาไม่ผิด ชอบอ่ะเจ้าตายแล้วเปล่ามาเลยมันเนี่ยก็ซ้อนท่าเจ้าเจ้าเช้าใกล้เดี๋ยวลูกพี่เลยฮ่าถ้าสนุกใจท่าลงมาพี่ปุ๊ยอ่ะโหมิวเต็มพี่แล้วซีเวพี่แล้วตีชากุมาพี่ไปโหลูกจี้อ่ะแล้วพี่พี่อย่าดูด้วยแล้วอีรอจ่ายทําเพชรตัวเลยมั้ยโอเคลูกก็ไม่ชาบาเนี่ยกวยไอ้มาจี้เลยซีมิโดเนี่ยแล้วเปี่ยวไปเลยเบ้หุบป่ะมั้ยป่ะเอออนาเนี่ยซีเนี่ยด้วยมาเช็ดๆเปี่ยวตาบ่โหมิวตัวเลยสรแล้วจะลิช
你没病，就多来我们了吧。一个一个。哦，要干什么？爸妈来我们。我妈都话我要来。我给你上那可以出来呢，咱们没弄动我过，不累的盘好了，对了，啊，我也不要回家来干。我说的业绩对你干啥了？你不来收的，业绩刚提上偏提工钱。业绩交人，大龙哥没说是干的。俺老板个业绩六下要来的，他老板个业绩六比我妈的给塞了，我怕。别夸，
အရေးမရှိတော့နွားဟန်အရေးရှိတော့ကြားတန်းဆိုတာဒါမျိုးပြောတာကွာတကယ်တော့ငါတို့ရရေးလိုက်လွဲနေတာတတ်သိဆိုတာဒီလိုနေရာမျိုးမှာထက်ထက်တန်းတန်းအသုံးချရတာကွာရွာမှာအရှိအနောက်တောင်မြောက်လေးပိုင်းခွဲပြီးထင်းတိုင်းကျဲခဲ့ကြတယ်ငါတို့လေးယောက်အခုချိန်မှာငါတို့စီးလုံးမို့လို့ပြီးသွေးကွဲလို့မဖြစ်တော့ဘာကွဲကြားဆွဲတတ်တယ်ငါတို့မြေပေါ်မှာငါတို့လူမျိုးတွေသူ့ကျွံဘဝရောက်နေတာဟာငါတို့လူမျိုးတွေရဲ့စိတ်သက်စီးတွေပြီးနေလို့ပဲကွာအခုဆိုရင်နေချဲအင်္ဂလိပ်ကအရန်ကိုလူဘဝနေငါတို့ရဲ့ရဏမြေတပိတ်ခေါင်းဆောင်တွေကိုမိသားစုတိုင်းမြေကြီးနားဘက်ကိုနည်းနည်းတန်းပေးတယ်တချို့လူတွေဆိုလို့ရှိရင်သူ့မျိုးသူပြန်ဖို့ကြတယ်တခင်ဖိုးလိုက်ရင်တခင်ခေါင်းဆောင်တွေကိုဗမော်ထောင်ထဲကိုပို့လိုက်ကြအဲ့ဒါတွေရောမင်းတို့တွေသိကြလားအခုဆိုရင်ဝေဟိုဒန်သုံးနိုင်ငံဟာကဘာနဲ့စစ်မြေနဲ့ပြန်ဖြတ်နေကြအဲ့ဒီစစ်ကြီးကငါတို့နိုင်ငံကိုမကြခင်ရောက်လာတော့မှာပေါ့။အဲ့ဆိုငါတို့တွေဘာလုပ်ကြလဲ။ကျုပ်တို့တိုင်းပြည်တွေကျုပ်တို့သွေးတွေနဲ့တက်သေးပြ။ကျုပ်တို့ဒုက္ခသူတို့ဒုက္ခဖြစ်အောင်လုပ်ရ။ရာဇဝင်သမိုင်းတစ်လျှောက်မှာမရှုမလားအရင်ခံခဲ့ရတယ်။ငါတို့ရဲ့ကံကြမ္မာမုံတိုင်းကိုသူတို့ဘက်ကိုလှည့်ပြီးဒါမှပွဲကြီးပွဲကောင်းဖြစ်မှာပေါ့။ဟုတ်တယ်။ကိုရင်နိုင်ပြောတာမှန်တယ်။ကျုပ်တို့မြန်မာလူမျိုးတွေအပေါ်မှာပဲဘိုးပြူပြီးတိုက်ခတ်နေတယ်ဒီအခုတို့မုံတိုင်းကိုအခုံးပြောင်းပေးပြီးတော့သူ့တော်ကျိုးကိုပြန်ပေးရ။ကြည့်လို့တော့ကောင်းအောင်ပါဘူး။မုံနိုင်တန်နဲ့မိုင်းတန်ရောပြီးမိုင်းအံ့လာခဲ့တဲ့မိဘုံပြန်လို့အထက်နဲ့ပြန်ရက်ကန်ရက်ကန်နဲ့ဖြစ်ပေါ်မှာမြောင်သေးတယ်ဒါပေါ့ကွာမုံနိုင်တန်လားမိုင်းတန်လားဆိုဒါမျိုးကိုပြောတာကွာကဲမင်းတို့ရဲ့အခုဘာဆက်လုပ်ကြလဲအမျိုးဘာသာသာသနာအတွက်ကျုပ်တို့လည်းတိုက်ပွဲဒါဆိုရင်မင်းတို့ဘက်ကထပ်ပြီးတော့လူရင်းဆုတာနှစ်ဖန်ဒီနေရာဒီအချိန်မှာကျုပ်တို့ပြန်ဆုံကြမယ်ကျုပ်တို့မှာတော့ခေါင်းဆောင်နိုင်မဲ့အရေးချင်းမရှိဘူးအဲ့နေရာကိုကွင်းနေမဲ့ယူအောင်စိတ်ချအဲ့ဒီမျက်နှာဖြူတွေခေါင်းမထောင်နိုင်အောင်ငါကိုယ်တိုင်ခေါင်းဆောင်ပြဘိုင်ရွာဘိုင်မင်းလေးနဲ့မင်းညီမငါအကျိုးလွတ်လိုက်တယ်ကွာဟောယူကြောင်မူကြောင်ငါငပြူပဲမင်းကဘယ်လိုလုပ်ဒီကိုရောက်ဒီရွာတကြီးကငါရဲ့ဘာတွေကွာငါငွေတက်တိုင်းဒီရွာကိုလာနေကြငါဒီမနေ့ပဲဒီရွာကိုရောက်တယ်ရောက်ရောက်ချင်းမင်းဒီ channel ကိုဝင်သွားလို့ငါစောင့်ကြည့်နေမင်းဒီ channel ကထွက်သွားတော့မှငါဝင်ပြီးစုံစမ်းကြည့်လိုက်တော့ရွာသိမ်းရွာငယ်လေးမှာလာပြီးရှောင်ပုံးနေရယ်ဆိုတာငါသိလိုက်ရတယ်အဲ့တော့အဲ့ဒီတော့ဒီသတင်းကိုဖျက်မှာငါရဲ့တာဝန်ပဲဒီရင်ကသားဖာနှစ်ယောက်ကိုဝရံပြေလက်ခံမှုနဲ့ငါရဲ့ဘာတွေအိမ်မှာထိတ်တုံးခတ်ထားလိုက်ဒီရွာချင်းမြန်တော်တယောက်ကိုလည်းမင်းဒီရွာမှာပုံးနေရယ်ဆိုတဲ့အကြောင်းကိုပဋိဌာနာကိုအကြောင်းကြားခိုင်းလိုက်ပြီကွာအဲ့ဒီတော့အဲ့ဒီတော့ဘာတွေရဲ့ကူစာမင်းဟောလာဖမ်းတာငါလဲနမေကောင်းရဘာလို့လဲယာရုတက်မင်းလဲဘဝပြက်တစ်ချက်ထဲနဲ့အားလုံးပွဲသိမ်းဖို့ငါစီစဉ်ထားတာဒီပါငါပြောစင်ဖမ်းတာချင်းရမ်းနဲ့မြင်းမီလောက်နဲ့မင်းအစဉ်ပြေမထင်လို့လားမင်းကငါ့ကိုဖမ်းမယ်ဆိုတော့မင်းမဘလောက်ရည်ချင်းရှိလဲဒီပါလွယ်မယ်ထင်ပြီးတော့ခက်တဲ့တာတကားတွေမင်းအများကြီးတွေ့မှာမင်းကောင်ကောင်းကောင်းဆက်ဆံတော့ငါလာတာငါဘာသူရဲ့အာနာဆက်နဲ့လာတယ်ဆိုတာမင်းသဘောပေါက်မင်းရဲ့ဝရံပြေးခီးစဉ်ကိုဒီနေ့ဒီနေရာဒီအချိန်မှာပဲနှိပ်ထီတံပြီးထိုက်တုတ်တဲ့အသက်ကြီးတဲ့လူရဲ့ဇက်ပေါ်မှာခုလိုမျိုးဓာမိုးထားမိတဲ့အတွက်ကျုပ်အနှုညွတ်တောက်ပါတယ်ဟောရီယာတကြီးမင်းရလေကျုပ်ကမာနတကုံမထူဘဲနဲ့ကို့တူကို့သားလို့ဆက်ဆက်လိုက်လို့ဆိုကို့တူရဲ့တွေ့ဆုံဘုံမင်းနဲ့လည်းပြီးဆုံးတော့မင်းအခုလောက်ရတယ်ပြစ်မှုမြောက်တယ်နော်မင်းမသူလဲကျုံနံရေရေတောက်ရမ်းတာရမ်းနံဟုတ်တယ်ခမရတူဒါငပြူနဲ့မိဟောင်းဆွေဟောင်းနေပေါ့ဗျာဒါကြောင့်ခမရတူဒါငပြူကကျုပ်ပေါ်မတရားဘူးထင်လို့သူ့ပြန်နားပေးလိုက်ဟဲမင်းငါတူကိုတတ်လိုက်ပြီလားတဲ့ဟုတ်တာပေါ့ဗျာခမရလဲဟောဒီယာအပြစ်မရှိတဲ့ဥဒတယ်လို့တားဖောက်လှုပ်မပေးဘူးဆိုခမရအသက်တွေကျုပ်အာမမခံနိုင်ဘူးသူတို့သားဖာကိုငါလှုပ်ပိတ်လိုက်လဲဝရံပြေးလက်ခံမှုနဲ့ပလိကဖားမှာပဲကွာအဲ့တို့ခမရဘာမှမပူပါနဲ့ကျုပ်သူတို့ကိုအန်နေကင်းနေတယ်ခေါ်တော့ချက်ပါလေဗျာအခုချက်ချင်းသူတို့သားဖာကိုလှုပ်ပိတ်မလားလှုပ်မပိတ်ဘူးလားကျုပ်စိတ်မရှိတော့ဘူးနော်ခြေလွန်းလက်လွန်းတော့မလုပ်ပါနဲ့ကွာဒါကြောင့်လေသူတို့သားဖာကိုအခုချက်ချင်းလှုပ်ပိတ်လိုက်စမ်းအောင်လေးရာဒီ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 
ไอ้บ้ากว่าตะจี้ตะจี้เจ๊สุดแล้วอตันจ้าเนี่ยมีนูเนี่ยอันนี้ไม่จริงจ้าอ้าวกู้จินสิทธิ์แล้วไม่ชื่ออะไรจ้าเราก็อลุงเนี่ยไปตัดติปะจ้าดิกระทำมาตองเนี่ยมาคุยบ้างมาตีเนี่ยจุดนู้นอารมณ์เตะไปบ้ามาโดนโดนไปอารมณ์ใส่ตากูเดี๋ยวมินูหลุดเองเนี่ยลักษณะอะไรส่วนมินูมาคุยกันကျွန်တော်ပြည်သူတွေတကယ်ဒုက္ခရောက်တဲ့အချိန်မှာရဲရလာခဲ့တော့မယုံလည်းဥပြည့်တယ်ဆိုရဲရယုံကြည်မရှိဘူးဘေးရမီတော့အေးချမ်းသာယာနေတယ်အဘတို့ဘွားတွေကျုပ်ရောက်လာလိုက်တာမောင်နှိုင်းထံတော့ဆိုရဲဘွားမျိုးဖြစ်သွားတယ်ဆိုရဲကျုပ်တောင်းပါပါမတော်မစရာမလိုပါဘူးကွယ်မြန်မာပြည်သားတယောက်အနေနဲ့ပါတင့်ပါတဲ့လို့ဒီလိုဒေါ်လာရေးခရီးစဉ်မှာတထောင်တနေရာနေပါဝင်ခွင့်ရတာအမကြည့်ပြီးကိုယူနေတာပါဟိုလက်ရှိအခြေအနေကကျွတ်လို့ယောက်ျားသားတွေအတွက်မထောင်းတာပဲမယ်ဟောဒီရညမာရရှိခံနိုင်မှမလားအခုအခြေအနေကဒေါ်လာရေးကာလာဆိုတော့အနေစင်းရဲ့အစားစင်းရဲ့နဲ့အကံမကောင်းအကြောင်းမလားလို့ရှိရင်အသက်သွေးချွေးတယ်မကောင်းဘဝတွေပါစတိရမှာအဲ့ဒါကြီးတွေးပြီးတော့ကျုံညမာအတွက်စိတ်ပူမိတယ်ဗျာညီမတို့စိတ်မပူပါနဲ့ကောညီမတို့လူမျိုးတွေကိုကြုံလို့တတ်မှတ်ပြီးမတရားဖိနှိပ်အနိုင်ကျင့်နေတယ်အဲ့ဒီနယ်ချဲ့တွေကိုအခုလောလောဆယ်တိုက်ပွဲဝင်နေတယ်ရေနံမြေတပိတ်အရှိတော်ပုံမှာမိုင်မောင်းများစွာကိုခြေချင်းရှောက်ယောက်ျားတွေနဲ့ရင်မောင်းတန်းနေတဲ့သခင်မကြီးတွေကိုလေးစားကုန်အားချမိလို့ဟာနောက်တစ်ချိန်တို့မြန်မာပြည်ကြီးလွတ်လပ်ရေးရတဲ့တတိကြိုင်တို့အမှုပညာရှင်သားပါတစိတ်တည်းသားတက်တအားပေါဝင်ဘူးတဲ့ဟေးလို့ဘာညာဘာရည်တွေးကြချင်လို့ပါကွယ်အခုညီမတခုပြောအောင်မယ်နော်ဘာများလဲဗျညီမလေးစိတ်ထဲမှာလေညီမလေးတို့မြန်မာပြည်မကြခင်လွတ်လပ်ရေးရလိမ့်မယ်လို့ယုံကြည်နေမိရဲ့အဲ့ဒီခါကျရင်အခုညီမလေးတို့နဲ့ပဲအတူတူနေရမယ်နော်လွတ်လပ်ရေးရပြီဆိုတော့ပွဲမိတ်ကြီးလည်းပြန်ရမှာပဲအဲ့ခါကျရင်ညီမလေးအငိမ့်ကပြီးတော့အကိုကြီးကိုတလဲပြန်လှုပ်ကျင်းမယ်အကိုကြီးဘယ်မှမသွားရအောင်နော်နေရတာကြည်တော်ငါတို့ရင်သူဒီလိုစကားမျိုးလေသူ့ဟောမှမပြောခဲ့ဘူးပေါ့သမီးလေးကငါတို့ဘုမအကိုကြီးတယောက်လို့တွေ့တာသွားတဲ့သမီးလေးရဲ့တန်ရောစီမှာကိုယ်အမလေးသမီးလေးတို့စိတ်မကောင်းမူထာရာတကောင်ကျွတ်ဒီကြားထဲမှာမိတဆူလေးဖြစ်သွားတော့သမီးလေးအားငယ်နေရှာဘွားမသူများတကားဒီလိုကိုရီမောင်နေအမရီညီမရီနဲ့တူတူပြောပြောပါပါကြီးနေချင်းရှာပြီမဲ့နေခွင့်မရခဲ့ရှာပါဘူးကိုယ်ဆေးရှာပါညီမလေးဘုလိုတော်လိုင်းရင်ကာလာပါတို့မောင်တော်မတွေကအတူလက်တွဲပြီးတော့တိုက်ပွဲဝင်သွားကြရအောင်ပါဆိုတော့ရဲဘော်ရဲမဲစိတ်သက်တည်နေတန်ရောစင်ညာပို့ပြီးတော့ကြီးထွားလာအောင်ပါညီမလေးရဲ့ဆန္ဒတွေပြည့်ရပါသိမယ်လို့ကိုကြီးကတိပေးပါတယ်အခုလိုကြာဝမ်းသာပါတယ်ကိုကြီးရဲ့ပစ္စည်းကပြန်ရှာလို့ရပါတယ်ပို့ကြီးရဲ့အသက်ကထွက်ပြီးသွားလို့ရှိရင်ပြန်ဝင်စရာလမ်းမရှိလို့အသက်ကိုတော့ချမ်းသာပေးပါမင်းပြောတာမှန်ပါတယ်လူโซလူမိုက်လည်းပြီးသားအေးတကယ်တမ်းကြတော့အဲ့ဒီလူโซလူမိုက်တွေကလှုပ်ပဲလှုပ်နေတာမခံရဲကြဘူးငါတို့ကဒါလုံးမှဒါစားမယ်လို့ဟုတ်ပါဒါကြောင့်ငါတို့လိုချင်တာကြရင်ငါတို့ချိန်တယ်မခုခံတဲ့သူကိုရက်ဆက်တာလူမဟုတ်ဘူးပေါ့ကျုပ်ပစ္စည်းတွေရှိလားမဆက်ဘူးလားဒါဆိုရင်ကျုပ်တို့သွားကြမယ်ဒီပါခမည်းပါဇက်ကိုမစီဘူးမပိတ်ဘူးလွတ်လပ်စွာပြောဆိုပါပေးတာဒါပေမဲ့မအောင်နဲ့မဆူနဲ့အခုခမရကိုကျုပ်လက်ဖျားနေတော့တို့အေးကျုပ်မကြိုက်တာခမရလုံမယ်ဆိုရင်ဟောဒီကျုပ်တနတ်ထရေကြည်တယ်နေရအနေနေပါခင်ဗျာကိုရတဲ့တော့ဘယ်လာလို့
没有多少男的家了嘛，起码呗就是完事了，我来说带你家来。好好的，好的。哥，哎呀，别妈妈来，我快点变来啥不？啥子呀？你妈现在老太，啥家了嘛？我啥地方去？啊，看看你们对啥？你哪里没讲嘛？就是一家老不耽误的。山哪来么些？医院接来么些？没有来么些边呢？我没有来边呢，就他们也不点别多给了，俺我都管了。就是一天嘛，累也没累呀，就对开面加工也罢了。就地路没有不堵包嘛，奶奶生意没漏给不？最近眼骨血色高嘛嘞，把生意漏来过，嘛，别人没拿电话，别人接不，刚上米家里路外都没查了，姑咱没过久这，他们也出这点毛病，没乱没想那路，那经济呢，那经变叫来的路都没查了，这地子里啊，你说，没地啊，狗对手比有查的，没担心呢，我了。都是为路买干的，他妈阿姨我们家的你来便宜的。我做啊，啊爷不看见米椒的外婆，多比苏干的路外都跑他来不嘛。这两年的呀嘞，阿牛爸大大拿着东厂麻烦哩，被别人当人家巴西路来过耶。比如，老家嘛医院接保姆地位，楼上家的牛牛将来来呀嘞，谁给不拉回来？第六千呢？第六千还没嘛？好厉害，你妈的呢！阿爸就拿嘛西皮哦，古龙没有变，没有新变来了。就现在嘛，你打听那西道话的啦。阿妈那边话没说，地头面带点路，后天下点路，这地方是点路呀。可你这个那边话没说路线，眼骨斜斜搞嘛的呀？给娃姑爷，阿拉来表明嘛的咯，哥对卡哥有眼说。比较麻烦，看看我这边没啥子牛水，看那哪边有木出来找你呢？周周瑞哈，开呀开森呢，离家这里真离得近嘛，啊，森的森用了小瓜，哎，你奥面木东差比哦，老这离家的这副就啥家？阿里对，那么的，这个，那么呢，西瓜，那么多，人家开样米椒的哦，就都是苏庄木大碗快煮啊呗。西瓜呢，人口就涨。人家呢，开样米椒的苏庄木多噶咯，就涨。好，呀，阿所以，你话两样都顾不了，没得必要要不要顾了，阿小虎老婆，哎呦嘛，阿都不了。哈，哎呦，寒假了没瓜，哎呦嘛。带不见人家的苏庄米养啥呢？白菜、白毛菜、绿条线。哎，六年转人，人家看见呢不得不要花，没脾气啥样，没脾气样。没挨了老弟的嘛，没把俺那的孩子来看。哈，他们家老人家就听他才当，不必要一心心的家玩了，就进来的。哎，大妹妹，要不假说过油茶的单位了，这样路啊？谁家？谁家？给他说人，龙安段六安门不三里路，让他走吧。他们阿里人那里头用多呢，哎，别的那地方的呀，这拉皮所以呢，阿咱这十年呢留下，毕竟阿们家都入住快，哎，暑假搞到阿都是看那呀呗，怎么包的呢？包不了，该怎么包的是路线，麻烦们那边去啥车铺变成家的。
ขมย่ารู้เปียวบ่อยาสุเลยตะแก่กูเวอันเนี่ยจ้าอันนี่ตะส่นสั่นปะปี้ละแกอ่ะบ่ဟုတ်တယ်ကွယ်จุ๊ดတို့မသေးလို့ပြန်ส่งจ้าပြားဖွတ်တယ်သူပြားတယ်အွန်လိုင်းကြီးလိုက်လိုက်တုတ်တို့ပဲဗျာတေးရမှာမကြောက်ပြင်မယ်ရှင်းအိမ်မှာကြည့်ပြောက်မှာဆိုတော့အတကုန်တုံလဲရတာဗျာချာဆိုတော့ဗဇက်ထဲကိုပြန်မှုနော်အားကြီးတော့จุ๊ดကတော့จุ๊ดကျင်နေတယ်ဝမ်းတာတယ်จุ๊ดတို့မရှိမဖြစ်လူအပ်နေတယ်
Ari bisi di tewu toga, lang tanah nasi. Ari lama, pelik sekarang kusi. Pelik ini yo, pak ini yo, jek ini yo, cecil lainnya apa? Oh, nukar badrin dulu ya, jaga dia juga. Nukar mah jaga dia badrin baru. Inggris kat bama aceh sudah sama dah. Tak kira awak saya usir dia, bama tua kan ya, sama orang lusa ni. Ha, di sini ada kerja gombing lah di sini dia. Tapi soalnya. Jodoh ini siapa yang jual ni nih? Di bawah pun mahu dibuat lalu leh. Alu pun mahu lalu tuai. Lainnya dia ubah tu dia jang. Lain terlainnya sih. Kalau terlainnya sih ni lain mama mama di Inggris mana pun dia, kau mahu dah suruh dia lah. Ah, cuma untuk apa? Di bawah mah, sebab dia beli dia. Tahun ni mili lupa mili siang ni so, tahun lain dia bosan pinai. Hodin, jauh leh arah wesen sana. Jodoh lama ini terus leh. Tahun ini saya ni jodoh sekarang terus cakap malam ni, belum ada pun. Aku lomuh lebih lelai, wain biar senja biar dua. Cukup ni rujuk tu demam. Cukup di bawah kau nak suruh, alam cukup tak mesti. Di bawah pun biar dia, cukup tenek kanau, dah biar tu kami dah. Nau so, cukup tak gua jin biar, hari lenda dia yang terbina. Biar saya lihat kursi luai. Pamer apa ya? Minu tebu kekeh ni dia lenek kaya ni wo. Orang minyak malia ni, tahu juga tebi jilu le. Ha, jadi jauh jari sama apa? Tebu tu lau biji ni jep sini. Orang ni mata tebu sebelum apa ni mahu jemai. Elo jauh jari tu kekeh ni lo. Nama tanah ni warga aku ni bini lo pura apa? Ba. Kau nak lepas siapa ni? Ibu aku, ibu aku. Di luar mana? Nyobong mah, baru ini dah siapa sih? Nampi baru kau buat ni, nyobong siapa sura le sih? Eh, ada di utui mila apa? Jangan kau jalan luar. Alu jangan jalan dia. Kau ini jauh mah, alu buat sih lu. Adi madu ini buat tak kami. Alu siapa ini dah siapa kau? Mau iru kekeh ni dia, lenda kaya ni. Baru esat je dah itu mah tebu, tebi. Eh, oh yudi si bodoh kalau. Tu mau ye, oh yui aku lo, oh ni pun dah suruh lo. Baru ni ni korban ni. Ah, macam ni mau ya. Baru dah faham tu, jangan gua ni ni apa ni. Baru ada satu kubu sih tuan belum. Biro tu dulu ya, papi jom mah lu si mesi tuan bi sengan lo, mesi usah ti yo, baru fikir. Baru mana ni? Yang gua ni mian lolo ba. Cheng ya ba dia gua ye. Biro dikei sao, zasi ane jodoh mi time thalu ya ni. Bibi ini terhalu tayo tu awu. Sembuh wed di liro pandi ama bo. Amu ba dah dah na dua. Ni mau terlalu liro jodoh gua biro gua ye no. Gua jiwa pun media pekar eh suro. Baru wa seni cangbe li ni biro bi me pun dami biro. Sisi ama bo gua. Oh, tiba mari. Baru dah bau, bau mungkin bila gue. Anu binya dah mari tu yo piacin lo ba. Apa aku ni cecam mama ni sahaja bapa. Thank you.
lemau, tiada apa ini. Oh, oh, sampai siapa? Jangan orang nyimpu apa. Orang, jangan demi, orang nyimpi demi sampai apa. Jangan dia orang, jangan buat apa. Buat mana dia buat apa? Kamu ada buat apa? Oh, pihon buat tetap apa? Oh, siapa pihon buat? Jangan orang mesui dia orang si lu buat apa? Jauh ni siapa orang le? Jangan lu esyar lu pilih lu kan ya. Semiam ya, semiam. Jadi ni tu orang macam macam ni, macam ni. Malay macam ni, di dekat awak macam ni. Tahu nak apa? Limau, buaya pesin sakap. Oh, ni ni jauh ni siapa kan ya? Oh, si ni yang tiba apa? Cici buat ni tetap apa? Macam apa? Ha, dah suruh nak coba. Kami ada dua tua makak ni. Jauh tu pelik milih, di milih milih tu, di milih tu bawa. Jauh tu si macam ni. Pelajar sih deh, saya tahu yang bapak ni aje mah, mili-mili ya, tu pun mili tetap. Tuduh tu bocah eh, malu, suri ladi sih ni mana? Oh, cemar wah, suri ladi o, niok gua bau sih, gua dah hiu auto day ya sih menu, pilih ya mah suro, gua nak yang mah wah sih. Tapi meli, alu mah cawan itu sabi gaya mah suro, saya wah ni biasa mu cengah sih deh sih, apa? มีบ้างไหมอ๋อเออเราเข้าเลยตอนนี้ไม่รู้บ้างจู่ๆยาชีเดียเลยขมารุมีมาสายของข้างหน้าเดิมอ่ะเจ้าขมารุสายวันนี้ดูจริงๆเลยจู่ๆยาชีเดียวเดี๋ยวมีดมีเลยอ่ะหลานเนี่ยก้าวไปที่จะพิจารณาแล้วตัวพี่เด็กมันเออเออเราจะพิจารณาเลยครับเนี่ยเก๋เราสูเลยเดี๋ยวมีดมีเลยเลี้ยวเสียมา เซียมยังเนี่ยเซียมยังเมนนี่เลยเซียมยังลาเซียงลาไหนไม่จีดเราลาบ้างเฟร์ซาเจนดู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 
เนี่ยตีเก๋ครับเปลี่ยนเนาะบ่าจังไล่บ่าไปตะมี้ถั่วบ่ามาไม่ซวยใหญ่มาเนี่ยเตียอาชีเจนัดแต่ทีตะมี้ก้าปะผู่ไปไล่ป่ะแม่ตะมี้ดีมาจังแก่เลยสรแล้วจองตาอกูยันน่ะอ๋อเปียวปะไล่ป่ะบ่าบ่าโดดินี่เพยันน่ะกูเปียวไล่ตาแม่เจ้าเนี่ยอะหลอกตองตู้ตัวล่ะอาชีเนี่ยเพยันนายชื่อมาเลย ที่อาชีเมนูเป็นเป็นตรงจ้าวอะไรวยันยี่ยันน่ะเยเยตองยันน่ะสรจะมาเหรอเฮ้อะรู้สึกเตะบ่ว่าตะดาเนี่ยปิสิเนี่ยมาปิสิเนี่ยเอามาเปียวเอ้ยเนี่ยมาบาดีปาลาเลยสรอ้าอ้าใช่บาดาเลยบ่งดบ่งดมาตะลุกดาซอยันดูบ่ Thank you.
ก็เลยสกาลิเซ้ยได้จ้าดิเอเรมาตะเสร็จตาลิเลยเว้ยกว่าแม่นเตียทุรุๆแกเตียด้วยจะนี่อ้าวกูไปมาอะคู่รอกว่าเกลอมารู้ไอ้กูนี่อ่ะพ้องส่องกูปิดตาไว้ตีนไต่ปูตู้ตันเนี่ยเลยพี่ตู้โลจีเนี่ยอ๋อมึงอย่าอย่างอยู่ว่าล่ะ ตัวเราอะกูอีกตัวไว้เนี่ยนี่จ้ะกูอีอ่ะเหรอจะมึงมาตบกูเนี่ยพี่นี่มงไนตันเนี่ยไม้ตันกูนะลงตาเนี่ยมานัดซ้อมตันโหทาอยู่ปาตาตาตนาด้วยหัวเนี่ยเลยเว้ยชาวเลียบัวเสร็จตันมงไนตัน กูยิ่งรู้จะเนี่ยอ่อนเว้ยมาลีรีทายทายแต่เนี่ยช้าเลยไปกูยิ่งยอมมันเนี่ยลุ่นเลยอยู่เนี่ยมาลีรีไม่ช้าช้าเอาใจอยู่ไหมมาลีเองเนี่ยมาลีกูยิ่งมีชีวิตไปกูยิ่งสิ่งที่เห็นเลย มาลีคันซานเนียเร่ยายาพี่จวนปีดูจะมาพบเนีย
်